တချင်းဗီဒီယိုတစ်ခုထဲမှာအမေရိကန်သမ္မတဂရောကိုအဖို့ချွတ်မဲ့တယောက်လိုလိုရင်ညွှန်းတဲ့ပုံစံမျိုးထည့်သွင်းရိုက်ကူးထားတဲ့အတွက်ရက်ဂီတာအဆိုတော်တီအိုင်ကိုမယ်လနီယာထရမ့်ရဲ့ကိုယ်စားလှယ်အဖွဲ့ကကန့်ကွက်ခဲ့ပါတယ်။တီအိုင်ရဲ့တချင်းဗီဒီယိုထဲမှာသမ္မတဂရောမယ်လနီယာနဲ့ခက်ဆင်ဆင်တူတဲ့အမျိုးသမီးတဦးဟာအင်ဖြူတော်ကဘဲဥပုံရုံငန်းထဲမှာအင်ကြီးချွတ်ပြနေဟန်နောက်ကျောဘက်ကရိုက်ကူးထားခဲ့ပါတယ်။အဲ့ဒီအမျိုးသမီးဟာတက်ဆက်ကရွှေပြောင်းဒုက္ခတဲ့ကလေးတွေစီကိုမယ်လနီယာတွားရောက်တဲ့တွေ့ဆုံတဲ့အချိန်တုန်းကဝတ်ဆင်ခဲ့တဲ့I really don't care do you ဆိုတဲ့စာတမ်းပါဂျက်ကင်ပုံကိုဝတ်ထားတာပါတိုင်ဟာတချင်းဗီဒီယိုရဲ့ဖြတ်ပိုင်းပုံကိုလည်း Twitter ပေါ်မှာမျှဝေခဲ့ပါသေးတယ်ဒီဖြစ်ရဲ့အပြီမှာတော့ Melania ရဲ့ပြောရေးဆိုခွင့်ရအမျိုးသမီး Stephanie Grisham ဟာအခုလောက်ရဟာဘလို့မှလက်ခံစရာမကောင်းတဲ့ဆက်ဆုပ်စရာဖြစ်ကြောင်းကန့်ကွက်ကြောင်းကို hashtag တွေခံပြီးတော့ Twitter ပေါ်မှာရေးသားခဲ့ပါတယ်လက်ရှိအချိန်မှာတော့ TI ရဲ့တချင်းဗီဒီယိုကိုကြည့်ရှုသူကနှစ်တန်းကျော်သွားပါပြီ TI ရဲ့ Elbandit Dim Draft ကိုလက်ရှိဖြန့်ဝေရောင်းချနေပြီလို့လည်းသိရပါတယ်